အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော်မြန်မာ crafter ဒီနေ့ဗီဒီယိုမှာတော့ကျွန်တော်တို့ trap adventure 2ဆိုတဲ့ game လေးဆောက်มาဖြစ်ပါတယ်အာဒါဟိုက mario လိုပဲလေလွယ်မယ်ထင်ပါတယ်လောက်ကြည့်အား okay ဘာတထောင်ကြောက်လေးရှိတယ်ထင်ပါတယ်အဲ့တော့အဲ့ဒါကိုဒီမှာသူကအဲ့နောက်သွားလိုက်အစူးကြုံထွက်တယ်ဆိုတော့ what ဘာလို့ပြုတ်ကြောက် okay ဒီလိုလောက်အောင်မထင်နဲ့အာစူးကြုံထွက်လာလိုက်မယ်ထွက်လာပြီးခုံပြီးအေးโอเคပြန်調査ကြည့်မယ်။ तू ထောင်ချောက်လေးရှိတယ်။အာ AC ပဲ။ Hey! ဘာလို့ပြုတ်ကြွားလဲ။ โอเค အဲ့တော့ခုံမယ်။ခုံပွားအဲ့မှာစူးကြုံရှိရယ်ဆိုတော့အဲ့ဒါကိုကြော်မယ်။ Let's go. အာဘိုးဘချန်ထွက်လာသေးရယ်စူးကြုံကြီး။ဟိုရပြီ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  Level 1 PY. Okay. အာပြီးဟိုမှာဒီရလဲ။ဒီကထောင်ချောက်ရှိမယ်ထင်တယ်။ဟေး What? ဘာလဲထွက်လာလဲစူးကြုံကြီး Okay. ရပြီ အဲ့တော့ကျွန်တော်တို့ Oh, သူကအတုံးလေးကဒီဘက်ကိုလာတာပဲ Okay. အဲ့တော့ဒီ AC Oh, ရတယ် Okay. အဲ့တော့ဒီဘက်ကိုသွားရုံပဲเนาะ What? ဘာလို့ Okay. စိတ်ထင်သူကစူးကြုံနေပါတယ်စူးကြုံနေထောင်ချောက်နေပါတယ်ပေါ့ကွာမထင်မှတ်ထားထောင်ချောက်နေရတယ်အဲ့တော့ခုနအတိုင်းပြန်လုပ်မယ်เนาะအဲ့လိုလာတယ်ဒါတော့အဲ့လိုလေးရပြီအဲ့တော့ဒီမှာအစူးကြုံကြီးထွက်လာမယ်တဲ့ပြေးပြေးပြေးဒါ Okay ရပြီစူးကြုံစူးကြုံပြေးယေးငါတို့ရပြီသွားရဘောအိုးဟိုးဝိုးဟိုးဟိုးအိုးဟိုးဟိုးအေးစေးဘောအေးစေးဘောအေးအောင်ယေးဟောငါမေ့ွားငါမေ့ွားလား Okay.ပြန်စအောင်မယ်ဟာကွာဒီကောင်ကဂျင်းကင်းကွာကြည့်အောင်ဒီကဒီပထမ level ကတော့ရပြီဟာပထမ level ကတော့ကျွန်တော်တို့အလို့ရနေထောင်ချောက်တိဟာ okay ရပြီအဲ့လိုလုပ်မယ်ပြီးရင်အဲ့တော့ခုံမယ် okay ရပြီပြီးဒီလိုလာမယ်ခုံမယ်ဟာပြန်လုပ်မယ်ရတော့မယ်ခုနတော့ရသွားကွာမင်းခုဘာဖြစ်သွားလဲမသိရပြီတော့မယ်။အိုးဘာကြီးလဲ။အိုးအတုံးလိုက်တုံးလိုက်။အဲ့ကျွေးနဲ့ပွင့်ပေါ်မှာကျွေးနဲ့ဝင်ပေါ်ရမယ်။ What? ကျွေးနဲ့ဝင်ပုံ။ဟာကျွေးကရွေးနေ။ပြေ။အော်ကွာ။အဲ့ဘာလို့ကျွေးနဲ့ခုံပြီ။မရဘူး။အော်ဒီမှာထိုင်နေခလုတ်လေးဒါထိုင်ရမလား။ထိုင်နေလိုက်မယ်။မရဘူးဟာထိုင်နေတယ်။ကျွေးနဲ့ဝင်ပုံ။အော်ရပြီ။အာ okay အဲ့တော့ကျွေးနဲ့ဝင်လို့ရ။ဟာဝင်လို့လည်းမရ။Oh my god တော်သေးရတည်ရောမလို့ Oh my god အဲဘာလုပ်ရမလဲ What ဘောလုံးစီကိုပြန်သွားရမလားဘောလုံးစီကိုပြန်သွားကြည့်ရအောင် Oh ကြောက်စရာကြီးကွာ Okay အဲ့တော့ဒီနာတိပြီဒီလိုလေးပုံမယ်ပုံမှုကဒီဘက်ချမ်းအောင်သွားပြန်အစူးကြုံကြီးထွက်လာလိမ့်မယ်ရပြီအစူးကြုံထွက်လာပြီအဲ့ဆိုဘောလုံးစီကိုပြန်သွားဟာလား Oi wait no win What? Okay, ตีบีตูไอ้โหลไอ้โหลวินบ่อมาหุเตะฮะเก้กองเปลี่ยนเอาไปผมมั้ยบีตู Come on บอลลงลาซะมานะรู้ตั๊ซ่อเนี่ยว้าโอเคเว้ยลาบีดีอ่ะดีอเส้นอูมานายเด้อคู่ฉิ่งดิ Come on ลงซะมาฮะไม่มานายล่ะเอซีเย้ What โอเคยาบีบอลลงลาเมเย้อ่าโอ้ยาบีฮู้โชว์ดิเย้เฮ้ตัวใจอ่ะ not sin ว้าบอลลงนี่น็อตตรงทะล่ะเย้Yes ยาบีอเมียนตั้วมั้ยโอ้ดาบายเลยกว่าเลยงงๆတော့ซ่อได้เกมเลยไม่มีอ่ะดาบีโหบล็อกนี่หลุดได้ห่าทีนะเอ้ยဟုတ်တယ်ဟာအဲ့တော့ဘောလုံးလေးออดาบလူซ่ออ่ะလေออဘလိုကြီးလဲဟာငါခုံချလို့ရလားမသိခုံချလို့ဟုတ်ဘောလုံးထုတ်
啊！偷偷偷偷偷偷，你空下来！我老赖你！你阿龙牛，阿龙诶，阿龙差几没瓜？我龙阿龙面啊嘞多，阿龙老的。哦，亚比，亚比。OK。哎呀，我搞白脱了嘞，阿彪不光嘞，白光嘞，这大一点嘞，得看哪朵嘛。OK。哎呀，暴龙这龙奶奶没老，对比，那龙懂龙了。啊，没要哈，没要得不，亚比，亚比，哎、啊，哦，包包包包包，亚比多美，哦，哎呀，白嘞，白嘞，白嘞，哎呀，白嘞，哎呀，白嘞，白嘞嘞 ，OK OK， 雷修包，雷修包，天马系的，哎呦，多阿妈 ，Go Go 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 Go， 绵绵姑，绵绵姑，野姑 Champion，Come on。啊，得比瓜 ，Come on， 没有我们招到，哈哈，拉比，爷们，爷们，耶耶耶耶耶 ，Yes Yes Yes Yes， 呀，今朝都不落，不落那个不落，差不多是泥地瓦伊，哎着，先别嘞，第二天了，来来来，马上 program 片嘞 ，speed run 了一样的，是，哎，是，今朝不落差不多是来来来吧，不落那米还吐了啊，不落那米还吐了，喏，你说呗。我的名字是吐没吐没吐完空下来哦没有哦没没吐没没吐没没吐没吐哇亚比喂没吐吐进来了吐欧美吐欧美 Come on 累累啊啊要到没啊闹钟闹钟亚比亚比把路线了来哎嘿嘿哦亚比修妹修家妹来来来修家妹 come on 哒哒哒哒哒要到没what 把路们哎那么米亚乌爱还呢贵呢爱阿古多阿妈听呢阿孙阿古白多阿妈瓜多比多一大金金阿古多阿妈阿古阿妈的给钱么好喂把路嘞哎呦我们路秒嘞把路嘞哪嘞把路嘞哪嘞等下不能熬了把路嘞熬个熬个的裤端没等下喂哎呀就熬个好紧我俺们地不要端了慢了不要烂慢熬个烂鸡端了也背我哟，绵绵狗，绵绵狗，啊，不好多没咯，躺着躺着，压着没压着没压着没，阿爹呐阿爹呐，你看妈咪呀，你看妈咪呀，没说了，我进来了 ，why？ 啊，我勒的在哪里？面都什么？哦。哎，带手机别对话啦！哎，好老人哦，带手机别对话。那代表着哪里 ？Why？ OK， easy。OK， 这东西还得买来看呀，继续别打，打打。哈哈哈哈哈！算了吧，别。